နကပြောခဲ့တယ်ခွေးနဲ့ခုနကပြောတယ်တိရစ္ဆာန်နဲ့လူဘယ်သူကသာတယ်ဆိုအားလုံးလူကသာတယ်လို့ဖြစ်တယ်နေရာတကာလားဟောတွန့်သွားတယ်ဟုတ်လားခွေးကသာတယ်အများကြီးဟုတ်လားတိရစ္ဆာန်ကသာတယ်မျက်တည်လို့ပြန်နေလဲမပြန်နိုင်ဘူးခွေးလို့အနံ့ကံကောင်းလားမကောင်းဘူးငါလို့ရင်ကုနိုင်လားမကုနိုင်ဘူးဆင်းလောက်အားကြည့်တာမကြည့်ဘူးမြင်းလောက်ပြင်းနေတာမပြင်းနိုင်ဘူးအကုန်လုံးလူကညံ့တာတွေကြီးအများကြီးတိရစ္ဆာန်ကိုလူနဲ့ရှင်လူကြီးအဲ့ဒီမှာမှသူအရေးကြီးတာပြောတော့အောင်သိမဟုတ်ပါဘူးနော်တကယ်တော်တဲ့ပညာရှင်ကြီးတွေပြောတာလူကတာတဲ့ဥစ္စာဘယ်တိရစ္ဆာန်တည်းမဆိုတာတဲ့ဥစ္စာသုံးချက်ပဲရှိတယ်အဲ့ဒီသုံးချက်ကဘာတွေလဲဆိုတော့မကြကောင်းမလေးကြီးကောင်းလေးကြီးနော်ဘာကြောင့်လဲဆိုတော့ကျုံတော့ကျုံနေပြီးတော့ငါပြောတဲ့ဥစ္စာတွေကဒီပောက်တက်ကရပြောတာမဟုတ်တကယ်စဉ်းစားဖို့ပြောတာမင်းတို့လည်းစဉ်းစားအဲလူတွေကလည်းပဲဘယ်လဲဆိုတော့ဘတ်လန်ဒါဆရာပြောဘူးတာရှိရဲ့လူတွေဟာစဉ်းစားရမှာကိုတီမာတဲ့ကြောက်တယ်တက်ရစ်တဲ့လူစဉ်းစားရမှာကိုတီမာတဲ့ကြောက်တယ်ဒါကြောင့်မို့လို့လူအများစုကမစဉ်းစားပဲသေးနေကြတာကဲရစ်စစ်ဘူးလားအဲ့သုံးခုကပါဆိုတစ်ချက်ကျိုးချောင်းပညာကြီးခြင်းပါတယ်လို့ကျိုးချောင်းပညာကြီးခြင်းနှစ်ချက်ကိုခြင်းတရားရှိခြင်းဘာလို့နံပါတ်1ကကိုခြင်းတရားရှိကိုခြင်းတရားရှိခြင်းသုံးချက်ကအလှအပကိုခံစားဖန်တီးတတ်ခြင်းဒီသုံးခုပဲတာဘယ်တိစ္ဆန်တည်းမဆိုတာတယ်အဲ့ဒီသုံးခုကတော့ကျိုးချောင်းပညာကြီးခြင်းကိုခြင်းတရားရှိခြင်းအလှပါကိုခံစားဖန်တီးတဲ့ခြင်းကျိုးချောင်းပညာကြီးတဲ့နေရာမှာတော့လူကိုဘယ်တိရစ္ဆာန်မှမမှီတော့ဘူး